မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မြန်မာနိုင်ငံရဲတပ်ဖွဲ့ကနေဖော်ထုတ်ဖန်းစီရမိခဲ့တဲ့မူရစ်စီဝါကိစ္စအပေါ်စစ်ကောင်စီဆွဆွဲချက်ဟာမိမိတို့အဖွဲ့စည်းနဲ့လုံးဝပတ်သက်မှုမရှိဘူးလို့ရခိုင်တပ်တော် AA ကညင်းဆိုလိုက်ပါတယ်။စကိုင်းတိုင်းဒေသကြီးရွှေပြည်အေးမျိုးဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဟ ோம் မလေးမျိုးပေါ်ကိုပြည်သူအယောက်2000ကျော်စစ်ဘေးရှောင်လာကြပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်အင်ဂျန်ရံမြို့နယ်ကတလားကျော်ပိတ်ထားရတဲ့ကျောင်းတွေဘလို့ပြန်ဖွင့်နိုင်ဖို့ရှိနေပါတယ်။တိုက်ပွဲတွေဖြစ်နေတဲ့ဂရနီပြည်လိုက်ကော်မြို့မှာတေဆုံးသူတွေရဲ့အတုပကိစ္စအတွက်ဘလို့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လဲဆိုတာနဲ့မွန်ပြည်နယ်အတွင်း PDF နဲ့ဆက်ဆက်တဲ့သူတွေကိုဖမ်းဆီးနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်နဲ့ရန်ကုန်တိုင်းတို့တွေမှာမြန်မာနိုင်ငံရဲ့တပ်ဖွဲ့တွေကနေဖော်ထုတ်ဖမ်းဆီးရမိခဲ့တဲ့မူရစ်စေဝါပေါ်စစ်ကောင်စီဆွဆဲချက်ဟာမိမိတို့အဖွဲ့အစည်းနဲ့လုံးဝပတ်သက်မှုမရှိဘူးလို့ရခိုင်တပ်တော်ရေကညင်းဆိုလိုက်ပါတယ်။ဒီစင်ဘာလာပထမပတ်နဲ့ဒုတိယပတ်အတွင်းငွေကြေး 51.8 billion တန်ဖိုးရှိတဲ့ ICE နတန်ကျော်ထိန်းချုပ်တာတူပစ္စည်းကပီကီလို800နဲ့အတူမူရစ်စေဝါမှောင်ခိုကိုင်းအဖွဲ့ကိုဖမ်းဆီးထားရမှာအေအဖွဲ့ကအရာရှိတွေနဲ့ပတ်သက်မှုတွေရှိနေတယ်လို့စစ်ကောင်စီကဒီဇင်ဘာ18ရက်နေ့မှာစွပ်စွဲထုတ်ပြန်ထားပါတယ်စွပ်စွဲချက်အရာအေအဖွဲ့ကပုံမူကြီးအဆင့်ရှိသူကျော်မြတ်ဦးခဝေတာထွန်းဦးရဲ့ဦးစီးစီမံခန့်ခွဲမှုနဲ့မူရင်းစေဝါတွေကိုတည်ဆောင်တာဖြစ်ပြီးပုံမူကြီးအဆင့်အပါဝင်အေအတပ်ဖွဲ့ဝင်9ယောက်ကိုစစ်ကောင်စီကတက်တဲခံပြစ်စည်းနဲ့အတူဖမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါတယ်ရခိုင်တပ်တော်အေကတော့အရင်ကာလတွေမှာစစ်ကောင်စီကစစ်ရေးအရာမရှင်နိုင်တဲ့အခါတိုင်းအခုလိုမျိုးနိုင်ငံရေးညှစ်လုံးတွေတုံးပြီးတိုက်ခိုက်ဖူးတဲ့တာရကတွေရှိတာကြောင့်အခုဆွဆွဲချက်ဟာစစ်တပ်ကလှုပ်လှိမ့်လှုပ်ထားရှိတဲ့နိုင်ငံရေးညှစ်ထုံးတစ်ခုသာဖြစ်တယ်လို့တုံ့ပြန်ပါတယ်။စကိုင်းတိုင်းဒေသကြီးရွှေပြည်အေးမျိုးဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဟ ோம் မလေးမျိုးပေါ်ကိုပြည်သူအယောက်2000ကျော်စစ်ဘေးရှောင်လာကြပါတယ်။ရွှေပြည်အေးမျိုးကိုဟ ோம் မလင်း PDF မဟာမိတ်တပ်ပေါင်းစုတွေကသိမ်းပိုက်လိုက်ပြီးရနောက်ဟ ோம் လေးမျိုးပေါ်ကစစ်တပ်ဟာရွှေပြည်အေးမျိုးဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာဖြစ်ပါတယ်ဒီလိုမျိုးပစ်ခတ်နေလို့ရွှေပြည်အေးအမျိုးခံတွေအပါအဝင်အနီးဝန်းကျင်မှာရှိတဲ့ရွာတွေကဒေသခံပြည်သူတွေဟာအခုလိုမျိုးမျိုးပေါ်ကိုစစ်ဘေးရှောင်လာကြတာလို့ဟ ோம் လေးမျိုးကအမျိုးသမီးတစ်ယောက်ကပြောပါတယ်ရွှေပြည်အေးမျိုးဘက်ကိုနိုဝင်ဘာလတတိယအပတ်ကနေမနေ့အထိနေ့ဘက်ရောညဘက်မှာပါလက်နက်ကြီးတွေနဲ့ပစ်ခတ်နေလို့မြို့အထက်ဘက်ကနောင်ဆန်ကျင်းရွာမဲဇလီရွာတီလောင်ရွာနဲ့အနီးဝန်းကျင်ကရွာတွေကပြည်သူတွေအပါအဝင်ရွှေပြည်အေးမျိုးခံပြည်သူတွေပါထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်မွန်ပြည်နယ်တထုံမြို့နယ်ကြုံမိန်ကျေးရွာထဲကိုစစ်ကောင်စီတပ်တွေရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အသက်30အရွယ်ကိုဝန်ဆောင်မျိုးသမီးတို့သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်အင်္ဂါနေ့ည7နာရီချိန်လောက်မှာတထုံအခြေဆိုင်စစ်ကောင်စီအမှတ်24ချင်းမြန်တပ်ရင်းနဲ့အမှတ်4တုံညာနဲ့အမြောက်တပ်ကနေတိုက်ပွဲမရှိဘဲလက်နက်ကြီးအလုံး40ထပ်မနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးဟာကြုံမိန်ကျေးရွာထဲကြားရောက်ပောက်ကွဲခဲ့တဲ့အတွက်အသက်30အရွယ်ကိုဝန်ဆောင်မျိုးတမီနော်ဖောတမောကြီးထိမှန်ပြီးအခင်ဖြစ်ပွားရာနေရာမှာပဲတေဆုံးသွားပါတယ်တေဆုံးသွားတဲ့နော်ဖောတမောဟာအသက်3နှစ်အရွယ်တားငယ်တဦးကြံရစ်ခဲ့ပြီးနာရီကိုတော့ဒီဇင်ဘာ20ရက်နေ့မှာကျေးရွာထုံးတန်းအစဉ်လာအတိုင်းပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဂရနီပြည်လိုက်ကော့အကျဉ်းထောင်ကအကျဉ်းသားဥယေ900ကျော်အတွက်စာနယ်ရိက္ခာနဲ့ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့ဂရနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကကနရာဝတီ Time ကိုပြောပါရယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့အကျဉ်းသားများကွန်ရက်နဲ့ဂရနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံးအနေနဲ့ကနအူးစုံစမ်းရရှိထားတဲ့အချက်လက်တွေအရလိုက်ကော့အကျဉ်းထောင်ထဲမှာဆေးဝါးနဲ့စာနယ်ရိက္ခာလိုအပ်ချက်တွေများနေတယ်လို့ဆိုပါရယ်လိုက်ကော့မြို့
ကိုကန်တက်လို့ပုံစံမျိုးအသုံးပြုနေကြသလိုအကျဉ်းသားတွေကိုလည်းဖိနှိပ်တာတွေပြုလုပ်နေကြတိုက်ပွဲထဲမှာလည်းလူသားတိုင်းအဖြစ်အသုံးပြုတာတွေရှိလာနိုင်တယ်လို့ KBPA နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:20မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်အင်ဂျန်ရမြို့နယ်ကတလားကျော်အကြာပိတ်ထားတဲ့စာတင်ကြောင်းတွေ ပြန်ပြီးဖွင့်လှစ်နိုင်ဖို့ရွာလူကြီးတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေဆွေးနွေးညှိနှိုင်းမှုတွေလုပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကတွဲဆောင်အောင်ကစူးစီးထားပါတယ်နိုဝင်ဘာ20ရက်နေ့ညနေပိုင်းမှာအင်ဂျန်ရမြို့တွေမှာရှိတဲ့စစ်ကောင်စီတပ်ရဲ့အထိုင်စခန်းတစ်ခုလုံးအပြည့်အစုံခါသွားခဲ့ပါတယ်အဲ့ဒီနောက်အင်ဂျန်ရအထက်တန်းကြောင်းလွတ်ရမူ
ကြအားလုံးပေးထားရတာဖြစ်ပါတယ်အဲရက်တဲ့ကျောင်းပြန်ဖွင့်နိုင်ဖို့အတွက်ဆွေးနွေးနေတော့မယ်အဖြေတော့မသိရသေးဘူးဒီစာတင်တဲ့တနစ်တော့ပြီးအောင်ဖွင့်ပေးဖို့ပေါ့တကယ်လို့ဘလို့မှဖွင့်ပေးလို့မရဘူးဆိုရင်တော့ကေယုံဘက်ကလည်းကျောင်းတွေဖွင့်ပေးနိုင်ဖို့စီစဉ်နေတယ်လို့တော့ပြောတယ်ဖွင့်ပေးလာလို့ရှင်အဲ့မှာပြန်တက်တာမျိုးပေါ့အင်ကြောင်မျိုးနေဟာကချင်ပြည်နယ်မြစုံအထက်မှာတည်ရှိပြီးခေရင်တပ်မဟာတက်တိုင်ရင်လေးထင်းချုံနေမြေအတွင်းမှာတည်ရှိတဲ့မျိုးနေဖြစ်တာကြောင့်အင်ကြောင်မျိုးထဲစစ်ကောင်စီတပ်အောက်ကျောင်းတွေပိတ်ထားရပေမဲ့ကချင်လွတ်လပ်ရေးအဖွဲ့ခေအိုအစိုးရအောက်ကဖွင့်ထားတဲ့တံပေါ်ရောင်ကျောင်းနဲ့စုမရောင်ကျောင်းတွေမှာတော့ခေအိုဘက်ကတက္ကသိုလ်ဆရာမတွေတင်ကြားပေးနေတယ်လို့ဒေတာခန်တွေကပြောပါတယ်။ဒါအပြင်လက်ရှိအခြေအနေအရအင်ကြံရမှာစစ်ရေးအရ KIA နဲ့စစ်ကောင်စီတို့အကြားအခြေအနေတင်းမာမှုမရှိပေမဲ့လည်းခေအိုဘက်ကပိတ်ထားတဲ့ကျောင်းတွေဖွင့်လာချိန်စစ်ရေးအရတင်းမာမှုတွေပြန်ဖြစ်လာမှာကိုတော့စိုးရိမ်တယ်လို့သူကခုလိုဆက်ပြောပါတယ်။အဲခုလဲကဆိုင်ဆိုင်ရနေတယ်ကျောင်းပြန်ဖွင့်လာလို့ရှိရင်လည်းစစ်ကောင်စီဘက်ကပြန်ရောက်လာမလားလေရင်နဲ့များပြန်လာမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိနေတယ်လက်ရှိပိတ်ထားတဲ့ကျောင်းတွေမှာကျောင်းသူကျောင်းသားဦးရေကတော့3ယောက်ဝန်းကျင်ရှိပြီးအထက်တန်းကျောင်းမှာတော့ဆရာဆရာမ10ယောက်ဝန်းကျင်နဲ့မူလတန်းကျောင်းသူကျောင်းစီမှာတော့ဆရာဆရာမ9ယောက်ဝန်းကျင်ရှိတယ်လို့သိရပါတယ်။ပြစစ်စင်ရေးဆင်နွှဲနေတဲ့ Greeny Bee လွိုက်ကော်မျိုးပေါ်မှာစစ်ကောင်စီရဲ့လက်နက်ကြီးထိမှန်ပြီးတေဆုံးခဲ့ရတဲ့သူတွေကိုတကြိုဖို့အတွက်ခက်ခဲနေတယ်လို့ဆိုပါတယ်။သတင်းပြည်စုံကိုတော့ကနရာဝတီတိုင်းသတင်းဌာနကမော်လေးမြာကစူးစီးတင်ဆက်ထားပါတယ်။အခြေအနေတွေကိုလွိုက်ကော်မျိုးတွေကြံရည်တဲ့ဒေတာခန့်တူကဆက်သွယ်ရေးခက်ခဲကြောင့် Messenger ကနေရေးသားဖြေဆိုထားတာကိုကနရီတိုင်းကအခုလိုဖတ်ပြထားပါတယ်။နစ်စင်နဲ့အများနဲ့ကြီးတွေလေးပြရီနဲ့လာပြနေတာပဲလူတွေလည်းတေကြတယ်သွားလည်းမကောင်းရင်ဘူးခေါ်လို့ရတဲ့အလောင်းတွေကိုလည်းတကြိုဖို့မတဆုနဲ့စက်တဲ့ပြီးဖို့ကိုလည်းခက်ခက်ခက်ခဲလောက်ပြရတာပါ။လွိုက်ကောမြို့တွင်စစ်ကောင်စီကတက်ဆွဲတဲ့နေရာတွေမှာလမ်းမပေါ်သွာလာနေတဲ့ပြည်သူတွေကိုပြစ်ခတ်မှုတွေရှိနေတာကြောင့်လုံခြုံရေးအရသွာလာဖို့အဆင်မပြေဘူးလို့ဆိုပါတယ်။လနဲ့ကြီးထိမှန်ပြီးတေဆုံးသူတွေအပြင်တခြားအကြောင်းရင်းနဲ့တေဆုံးသူတွေလည်းတချို့ဖို့အတွက်သွာလာရင်းမှာခက်ခဲခက်ခဲနဲ့သွာလာနေရတယ်လို့ဆိုပါတယ်။ဒေတာအတွင်းလူမှုကူညီရေးအဖွဲ့တွေလည်းမရှိတော့တာကြောင့်အခက်ပုံများလာနေပြီးစစ်ကောင်စီရဲ့လနဲ့ကြီးပြစ်ခတ်မှုတွေကြောင့်ထိမှန်သူတွေဟာဈေးကူတာဖို့အခက်ခဲရှိကြသလိုတွေးထွက်လွန်လာကြောင့်တေဆုံးရသူတွေလည်းရှိနေတယ်လို့ဒေတာခန့်တူပြောပြတာကိုကန်ရော်ရီထိုင်းကဖတ်ပြထားပါတယ်။ဒီစင်ဘာလာစနေရနေတော့ကကျွန်တော်တို့ကစစ်ချောင်းကြီးကိုအိမ်မှာကိုပစ္စည်းပြယူကြတာပေါ့အညာကစစ်ကောင်စီကပြခတဲ့လည်းနေကြီးကျွန်တော်တို့နားကြတယ်ဦးလေးတယောက်တော့ဝဲချေပြီးဆုံးသွားတယ်နောက်တယောက်ကချေပြတ်သွားတယ်
ဆေကူတာဖို့လိုအပ်ပေမဲ့အညာညာနေပြီတော့တော်လာလို့မရတယ်လို့ဖုန်းလိုက်တယ်လည်းမရဘူးသူထွက်လို့ပြီးတော့ရဲမှာပဲစောက်တော့တယ်လို့ပြောကြတယ်လွိုက်ကောမြို့မှာတိုက်ပွဲဖြစ်ပွားတာတလားကျော်ရှိနေပြီစစ်ကောင်စီရဲ့လေကြောင်းနဲ့လည်းနေကြီးပြစ်ခတ်မှုတွေကြောင့်နေအိမ်ယာနဲ့ချီပြက်စီးမှုတွေရှိနေတယ်လို့ဒေတာခံတွေကပြောဆိုကြပါတယ်လွိုက်ကောမြို့ပေါ်နေရာများစုမှာလည်းလည်းနေကြီးကြားရောက်နေတာကြောင့်
ကျွန်တော်တို့ထိုင်ကဖတ်ထားပေးပါရယ်။လွန်ကောကတော့သွားပါပြီ။မြို့ပေါ်ကရှာပိုင်တို့ဆွေတော်တို့လူနေရာမျိုးတော့နည်းနည်းကြီးကြီးကျနေပြီဆိုတော့နေဖို့ဘယ်လိုမှမလွယ်တော့ဘူး။ခဏလေးပစ္စည်းပြည်ဖို့လာတာတော့အဲ့အတားကြီးမခံနိုင်ဘူး။လွန်ကောမြို့တွင်းတိုက်ပွဲတွေကြောင့်ဒေသခံများစုဟာဆက်ရှောင်နေကြရတာဖြစ်ပြီးမြို့ပေါ်ရက်ွက်တချို့တွေမှာတော့လူအနေငယ်သာကြံရည်နေစေဖြစ်ကတတိထားနေထိုင်ကြရတယ်လို့ဆိုပါတယ်။တိလေးလုံးစစ်စေးကြီးဟာလက်ရှိချိန်ထိလွန်ကောမြို့မှာတိုက်ပွဲဆက်လက်ပြင်းထန်နေစေဖြစ်ပါတယ်။မွန်ပြည်နယ်အတွင်းမှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ဆက်ဆက်နေတဲ့သူတွေကိုစစ်ကောင်စီတပ်ကနေအကြောင်းအမျိုးမျိုးပြပြီးတော့ပိုက်စိတ်တိုက်ရှာဖွေဖမ်းဆီးတာတွေလှုပ်ဆောင်နေတာကြောင့်စိုးရိမ်ပူပန်မှုတွေမြင့်တက်နေတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောကြပါတယ်ဒီအကြောင်းအသေးစိတ်ကိုတော့ခရစ်စတီနာကပြောပြထားပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့နိုဝင်ဘာလ30ရက်နေ့မှာတန်ပြူစရမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ပကပဥမြတန်းအောင်ပစ္စတိုတနက်တလက်နဲ့အတူဖမ်းဆီးရမိပြီးနောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ဆက်ဆံနေသူတွေကိုလိုက်လံဖမ်းဆီးတာတွေလှုပ်ဆောင်ခဲ့တာပါအခုဒီဇင်ဘာလအတွင်းစစ်ကောင်စီတပ်ဟာတန်ဖြူစက်မြို့ပေါ်ရှိ PDF တွေနဲ့ဆက်ဆက်သူတွေဖျက်သည့်တရင်ပေတွေထောက်ပို့လှုပ်ဆောင်သူတွေနဲ့လုပ်ငန်းရှင်တွေအပါအဝင်ဒေသခံ60ထဲမှနေဖမ်းဆီးပြီးစစ်ကြောရေးကိုပို့ဆောင်ထားပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာတန်ဖြူစက်မြို့နယ်အတွင်းရှိ PDF တွေနဲ့ဆက်ဆက်ဖူးသူတွေကိုနေရောညာပါပိုက်စိတ်တိုက်ဖမ်းဆီးနေတာကြောင့်ထွက်ပြေးတိမ်းရှောင်တာတွေရှိနေပြီးအများစုဟာဘယ်နေ့အဖမ်းခံရမလဲဆိုတဲ့စိုးရိမ်စိတ်တွေနဲ့နေထိုင်နေရတယ်လို့အမည်မဖော်လိုတဲ့တန်ဖြူစက်မြို့ခံတို့ကတန်လွင်တိုင်းကိုပြောပါရယ်ဒီကြားကဘယ်သူမှမနေရတဲ့အနေအထားဖြစ်နေတယ်ချုပ်တွေလည်းထပ်ပေါင်းမရှိလို့တောင်းပြနေတာမရှိလို့လည်းနေရတာရှိတယ်ချုပ်တွေကတော့လုံးလုံးနေရင်လည်းဒီမှာစီဝါရီနေနေကောင်းနေအေးအေးဆိုကြီးရတော့တည်ရဖို့ဒီကောင်နေလာညာလာတယ်အဲ့လိုမျိုးပြင်းနေမဖြစ်မနေလို့နေနေရတာဘယ်နေ့ဘူးလာဖမ်းမယ်ပြင်းနေရတာတာမရဘူးကြီးကြားရအောင်ဆွေးဝါးရဆိုတော့ဒီကရန်ကြီးဟိုနေအေးရညာမအေးရအဲ့လိုပြင်းနေတယ်နေကလည်းရောင်းကြောင်းလည်းဆိုတော့ပဲအဆောင်နေတယ်သူစက်ကောင်စီတက်ဟာဖမ်းဆီးထားတဲ့ဒေသခံတွေထံကနေတူကိုငွေကျပ်သိန်းရာနဲ့ချီတောင်းခံတာတွေရှိနေသလိုပြန်လွှတ်ပေးခဲ့တဲ့သူတို့ဆိုကတော့ဝဲကလိစစ်ကြောရေးကြောင်တစုံတရာပြောဆိုပါကတပ်ဖြတ်မဲ့အထိချိန်ချောက်တာတွေလှုံ့ဆော်ထားပါတယ်တစ်ဖက်မှာတော့စစ်ကောင်စီဟာမော်လမြိုင်အပါဝင်ပြည်내တွင်းရှိမြို့နယ်အသီးသီးမှာလုံခြုံရေးတိုးမြင့်ထားသလိုမတင်ကားတဲ့သူတွေကိုလည်းဖမ်းဆီးတာတွေလှုံ့ဆော်နေသလိုနေရောညပါကင်းလှည့်တာနဲ့ပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုံ့ဆော်နေတာပါမော်လမြိုင်မြို့ခံတူကလည်းအခုနောက်ပိုင်းစစ်ကောင်စီတပ်ကနေအကြောင်းမျိုးမျိုးပြပြီးဖမ်းဆီးသွားတဲ့သူအများစုဟာငွေကြေးအစမတန်ပေးဆောင်ကပြန်လွတ်လာပြီးမဲ့သတင်းအစနာပျောက်သွားတဲ့သူတွေလည်းရှိနေတယ်လို့တန်လွင်တိုင်းကိုပြောပါတယ်အခုကကျွန်တော်တို့မွန်မြန်မာတော့ဖားနာဘန်ကားလာရောကြည့်တယ်ရှိကလေးကြလည်းဒီကားကြီးအစီပြေပုံမှာမဆန့်ပြီးပြန်လို့လာအမှန်တကယ်တော့သူကဟိုသူ့လူအဲ့ဒီနေရာမှာဒီလာတိုင်းဖြစ်သုံးမလားဒါမှမဟုတ်လေထိုင်းမလားပြင်ကျနေလောက်တာလားအခုကအယုန်ကြီးလောက်လာတယ်သူခေါ်ရတဲ့ကလေးကြလည်းစမ်းသာအောင်မရဘူးဖြစ်တယ်အခုဒီဇင်ဘာလအတွင်းတန်လွင်တိုင်းကလလန်းမိတလို့ပြုစုထားတဲ့အချက်အလက်တွေရတန်ဖြူစရမော်လမြိုင်တထုံပောင်းရေးကြိုက်ထုံနဲ့ဘီးလေးမြို့နယ်ကဒေသခံ80ထံမှနေဖမ်းဆီးခံထားရပြီးအဲ့ဒီထဲကအရက်သားပြည်သူတို့ဟာလူမှုကွန်ရက်စာမျက်နှာတွေမှာသဘောထားမှတ်ချက်ဝင်ရောက်ရေးသားတာနဲ့အကြမ်းဖက်အားပေးဆိုတဲ့အကြောင်းပြချက်တွေနဲ့ဖမ်းဆီးတာတွေလှုံ့ဆော်ခဲ့တာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။